FM ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်ချွေ FM ရဲ့တရားချစ်ခင်သူတော်စင်များအနေနဲ့ဆရာတော်ဓမ္မဒုတဒေါက်တာအရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ကြောင်းတစီတစောင်းအပိုင်း50တရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်ဘဝဖြောင့်ကြောင်းတစီတစောင်းပြောတဲ့အခါမှာအပိုင်းတိုင်းလူလူပါတာကဖမုံတို့မိသားစုဟာချမ်းသာခဲ့တယ်ဆင်းရဲခဲ့တယ်ပြန်ချမ်းသာဒီအကြောင်းလေးကအမြဲလို့လို့ပါတယ်ငယ်ရွယ်တုန်းကမိဘတွေနဲ့ပြည့်ပြည့်စုံစုံ၅တန်း၆တန်းဒီချမ်းသာခဲ့တယ်အဲ့ဒီ၆တန်းကနေဖမုံအင်ဂျင်နီယာဖြစ်တဲ့အထိနွမ်းပါခဲ့အင်ဂျင်နီယာဖြစ်ပြီးနောက်ပိုင်းကျတော့ပြန်ပြီးတော့တင့်တင့်လျောက်ပတ်အောင်လူတန်းစီနေနိုင်လာကြဒါလေးကိုထည့်ထည့်ပြောလို့ရှိဘဝနဲ့ပတ်သက်ပြီးတော့ပြောတဲ့အခါမှာဘဝဟာဘဝပါပဲကိုဘဝနဲ့သူ့ဘဝနဲ့ကိုသူသာကွဲတာဘဝဟာမကွဲပါဟိုဘဝနဲ့ဒီဘဝဟာဟိုနဲ့ဒီနဲ့သာကွဲတာဘဝဟာမကွဲပါဘဝဆိုတာဒီလိုပဲဖြစ်တတ်တဲ့သဘောရှိပါဘဝကိုပြောကြတဲ့အခါမှာခောက်ချငယ်ပြန်တယ်လို့ပြောကြနှိမ့်တုံမြင့်တုံပေါ့လေတန္တရာတစ်လျှောက်လုံးပါလေဘသူမှတစ်ဖြောင်းကြီးအမြင့်ကနေသွားတာရှားပါနှိမ့်လိုက်မြင့်လိုက်နဲ့သွားကြတာများကိုဘဝတစ်ခုမှရောနှိမ့်လိုက်မြင့်လိုက်ပါတလူပဲသွားကြတချို့ကမေးကြတယ်ဖမုံဖေဟာဖမုံတို့အိမ်ကမွဲသွားတယ်ဆိုတာဖမုံတို့အိမ်ကချမ်းသာတယ်ဆိုတာလူကြီးတွေကောင်းလို့ချမ်းသာတာလားလူကြီးတွေဆိုလို့မွဲသွားတာလားတလူပြောကြအခုဖမုံကြီးဘွားတိုးတက်လာတယ်အောင်မြင်လာတယ်ဆိုတာရောဖမုံမိသားစုတွေကိုသာသနာ့ဘောင်မရောက်ခင်ကဖမုံမိသားစုတွေညီကိုမောင်နှမတွေအမိအဖတွေကိုကြီးပွားတိုးတက်အောင်လုပ်တယ်ဖမုံကောင်းအောင်လုပ်ခဲ့လို့လားဖမုံဆိုးခဲ့လို့လားဒါကတော့အဖြေကတော့ကောင်းအောင်လုပ်ခဲ့လို့ပြောပြီးနေတာဒါမှလို့မိဘတွေနဲ့ပတ်သက်ပြီးတော့ဆိုးခဲ့လို့လားကောင်းခဲ့လို့လားလို့မေးတယ်နောက်ပြီးတော့ဆက်ပြီးပြောကြပြန်နေတယ်မိဘကောင်းရင်ချမ်းသာရောလားမိဘဆိုရင်မွဲရောလားသူတို့လည်းပြောကြကိုယူဆနဲ့ကိုပြောကြတာပေါ့လေဖမုံမေးတဲ့စကားအဓိကကတော့ဆင်းရဲတဲ့အခါမှာမိဘကကောင်းလို့လားမိဘကောင်းမရှိလို့လားမေးတာအဲမနေ့ကလည်းမိခံရဆင်းရဲနွမ်းပါတဲ့အခါမကြီးပွားမတိုးတက်တဲ့အခါခေါင်းဆောင်ကောင်းမရှိလို့လားခေါင်းဆောင်မရှိလို့လားမေးတယ်မေးတဲ့သူကတမီမိန်ကလေးအွယ်မို့လို့တမီဟာတမီရဲ့ဖုံဖုံဖြေလိုက်ရင်တမီမိကုန်နဲ့တခြားစီဖြစ်သွားလိမ့်မယ်ဖုံဖုံမှာငယ်ကလေးကဘဝနဲ့ရင်းပြီးအတွေ့အကြုံတွေရှိခဲ့ကိုထက်သားတဲ့လူလောက်မများပါပဲကိုထက်နေတဲ့သူတွေတော့သားပါမိသားစုတစုမှာခေါင်းဆောင်ကောင်းမရှိလို့မွေးတာခေါင်းဆောင်တဲ့သူကမကောင်းလို့မွေးတာလားလို့မေးတယ်ဖမုံပြောလိုက်တယ်အဲ့ဒီခေါင်းဆောင်ကြီးကိုခေါင်းဆောင်ကိုအဓိကထားနေတဲ့စိတ်ဓာတ်ကပဲမွေးစီကောင်းဆောင်ကောင်းရှိမှပဲကိုကကြီးပွားတော့မလို့လို့ကောင်းဆောင်ဆိုးလို့ပဲကိုကပြက်စီးသလိုလို့ဖုံဖုံတို့နိုင်ငံမှာရာဇဝင်နဲ့ချီပြောရင်စကြမင်းမြော်တဲ့ခက်ကုံတဲ့ပါပြီစကြမင်းလာတော့မှတဲ့စကြမင်းပေါ်မှတဲ့စကြမင်းပေါ်မှနဲ့ဆိုဘလောက်ဘလောက်
တဖြည်းဖြည်းတဖြည်းဖြည်းဆုတ်ယုတ်လာတယ်ပေါ်လဲမပေါ်ဘူးရောက်လဲမရောက်ဘူးလာလဲမလာခေါင်းဆောင်ခေါင်းဆိုတာကြီးကိုမျော်တဲ့ခေကုံတင်ပါဖုံဖုံတို့အိမ်မှာခေါင်းဆောင်ခေါင်းမျော်တဲ့စနစ်မရှိဘာဖြစ်လို့တို့ကိုယ်အိမ်ကြီးွားဖို့အဖေကခေါင်းဆောင်အမေကခေါင်းဆောင်ပဲဖြစ်တယ်။တားသမီးကခေါင်းဆောင်မဖြစ်ရဘူးလို့ဘသူကတားထားလို့ခေါင်းဆောင်ကိုမျော်တဲ့ခစ်စကြမင်းမျော်တဲ့ခစ်ကြီးဟာဂုံတော့ပါဖုံဖုံတို့အိမ်ရဲ့စနစ်ဖုံဖုံတို့အိမ်ရဲ့ခစ်ကိုကိုတိုင်းခေါင်းဆောင်ဖြစ်ခွင့်ရှိတယ်။ကိုနဲ့ဆိုင်တဲ့အလုပ်မှာကိုခေါင်းဆောင်အဖေဦးစီးတဲ့အလုပ်မှာအဖေခေါင်းဆောင်အမေဦးစီးတဲ့အလုပ်မှာအမေခေါင်းကိုဦးစီးတဲ့အလုပ်မှာကိုခေါင်းဆောင်ညီတွေဦးစီးတဲ့အလုပ်မှာညီခေါင်းဆောင်ညီမတွေဦးစီးတဲ့အလုပ်မှာညီမတွေခေါင်းဆောင်အဲ့ဒီစနစ်ချင်းဖုံဖုံတို့မိသားစုအခြေအနေလေးပြောပြရင်ဖုံဖုံကစားပြီးခိုးညီတွေညီမတွေစကိုင်းအိမ်ရောက်ဘူးတဲ့လူတွေသိတယ်ထမင်းအချက်ကောင်းဟင်းလက်စိတ်ရှိအတုတ်တုတ်တတ်တယ်ယောက်ျားလေးမို့လို့ထမင်းရင်မချက်တတ်တာမဟုတ်ဘူးချက်တတ်တယ်။မိန်းကလေးမို့လို့သာထမင်းရင်ချက်တတ်တာမဟုတ်ဘူးချက်တတ်တယ်။တခုတော့ရှိတယ်ဖုံဖုံတို့အနေနဲ့ဖုံဖုံအနေနဲ့ထမင်းချက်ပြီဆိုရင်သူများနဲ့မတူဘူး။အရင်တော့ကတော့စနေနေ့ဝက်ပိတ်တယ်။တနင်္ဂနွေနေ့ကုန်ပိတ်တယ်။အလုတ်လုတ်နေမှာလို့။အလုတ်လုတ်နေတဲ့အထီကိုစနေနေ့ဝက်ဆိုရင်ဖုံဖုံကစကိုင်းစည်းတဲ့ဝင်စပိန်လေးထောက်စကိုင်းစည်းတဲ့ဝင်အမေကြီးကြိုက်တာလေအမေကြိုက်တာအဖေကြိုက်တာလေညီကိုမောင်နှမတွေစားကျင်တာလေဈေးဝယ်ပြန်လာတာနောက်စနေတနင်္ဂနွေနှစ်ရက်လုံးပိတ်ပြန်တော့လဲပဲတောက်ကြနေညနေကလေးဈေးဝယ်ပြီးပြန်လာဖုံဖုံမိဖို့ကြောင့်ဝင်တယ်မိဖို့ကြောင့်ဝင်တဲ့အခါမှာညီလည်းမဝင်နဲ့ညီမလည်းမဝင်နဲ့ဘသူမှအကူညီမခေါ်တော့ဒီမိဖို့ကြောင့်ကိုအပိုင်သိမ့်လိုက်တာကိုခေါင်းဆောင်ဖြစ်သွားထမင်းချက်လဲကိုပဲဟင်းချက်လဲကိုပဲအကုန်လုံးထမင်းပွဲရှိအောင်အကုန်ပြင်ပေးတာနောက်ဆုံးထမင်းကမိဖို့ကြောင့်မိဖို့တဲမှာတင်စားရင်တစ်မျိုးဟိုးအိမ်အပြင်ဘက်ဝရန်တာဘက်ထွက်စားရင်အဲ့ဒီကြမှာလာကူတည်ကြပါအောင်လို့ပြောတာဖုံဖုံရဲ့ငယ်ကလေးကစိတ်တက်ဟာဒီအလုပ်တစ်ခုကိုကိုခေါင်းဆောင်ရင်ကိုပဲခေါင်းဆောင်ကျန်တဲ့သူတွေဝင်းပါပါမပါပါမပါတာများတယ်ကိုဦးဆောင်ပြီးအကုန်လုပ်သွားထမင်းဝဲရှိရောက်ပဲချက်ကျွေးတတ်ဖုံဖုံခေါင်းဆောင်ကိုမမြော်စကြမင်းကိုမမြော်ဖုံဖုံတို့စိတ်တက်ဟာခေါင်းဆောင်ဖြစ်ချင်တဲ့စိတ်တက်ရှိတယ်နေရတကတော့ခေါင်းဆောင်ဖြစ်ချင်တာမဟုတ်ကိုနဲ့ဆိုင်ရဆိုင်ရမှာကိုခေါင်းဆောင်ဖြစ်ချင်တာအဝတ်လျှော်တယ်အကုန်ထက်ညီလေးညီမလေးအဝတ်တယ်အကုန်ထည့်ပြီးကွက်ကွတ်သွားလျှော်တာအဝတ်လျှော်တဲ့နေရာကိုပဲကောင်းတော့ညီလေးညီမလေးရေချိုးရင်းနဲ့ကြုံရင်ယူလန်းရင်လန်းပေါ့အဲ့ဒီအဝတ်လျှော်တဲ့အကြောင်းနဲ့တော့ကြုံရင်ပြောပြအောင်မြေကမ်းပေးမှာအဝတ်လျှော်ရတာဘလို့အရသာရှိတယ်ပြောပြခြင်းနာကအဖေပဲကောင်းဆောင်အမေပဲကောင်းဆောင်လို့စိတ်ထဲမှာမထားကိုယ်လည်းကောင်းဆောင်လုပ်ခွင့်ရှိတယ်လုပ်နိုင်တယ်အဲ့ဒါလိုပဲစိတ်ထဲမှာထားဗုဒ္ဓမြတ်စွာသာသနာတော်ကိုကြည်ညိုမိခိုးကြတဲ့ဗုဒ္ဓဘာသာတွေဗုဒ္ဓဘာသာတွေအနေနဲ့ဖျားဆုံးမခဲ့တဲ့တရားတွေကိုလိုက်နာကြဗုဒ္ဓမြတ်စွာသာသနာတော်မှာဖျားအဆုံးမတွေနဲ့ပတ်သက်ပြီးတော့ဗုဒ္ဓဘာသာဝင်နိုင်ဟာဖျားဖြစ်အောင်ကျင့်ဝင်ရှိတယ်ပိစကဗုဒ္ဓဖြစ်အောင်ကျင့်ဝင်ရှိတယ်ယန္တာဖြစ်အောင်ကျင့်ဝင်ရှိတယ်သူတော်ကောင်းဖြစ်အောင်ကျင့်ဝင်ရှိတယ်ဖျားဖြစ်အောင်ကိုယ့်ကိုကယ်မဲ့သူပိစိကတော်ဗုဒ္ဓဖြစ်အောင်ကယ်မဲ့သူယန္တာဖြစ်အောင်ကယ်မဲ့သူမြို့ရတဲ့အယူဆမျိုးမဟုတ်သူတော်ကောင်းဖြစ်အောင်ကိုယ်ကိုယ်တိုင်ကျင့်ခွင့်ရှိတယ်ကိုယ့်ကိုယ်သူတော်ကောင်းဖြစ်အောင်တယောက်ယောက်ကလှုပ်ပြီးအောင်ခေါင်းဆောင်မြို့ရတဲ့အဆုံးအမတွေမပါအတ္တဟိအတ္တနောနာထောကိုဟိနာထောပရောတိယအတ္တနာဟိသုတံတေနနာထံလပတိဒုံလပံကိုကိုကိုအာကိုနိဗ္ဗာန်ရတယ်ကိုကိုတိုင်းဖျားဖြစ်ခွင့်ရှိတယ်ကိုကိုတိုင်းပိစိကဗုဒ္ဓဖြစ်ခွင့်ရှိတယ်ကိုကိုတိုင်းယဟန္တာဖြစ်ခွင့်ရှိတယ်ကိုကိုတိုင်းသူတော်ကောင်းဖြစ်ခွင့်ရှိ
Siapa tu makan gua mewah ya raga tata be. Asoma ni gua naja raga tata be. Turu kau tu yang naja lu asoma ni yang lain. Kukurai sejeng ya. Kongsong gua mewah le wara mewah mahu. Pihak asoma ni mana mian? Kukurai jengkun sih ya. Pemono mida tu pemono ema. Tamen wen che kun si de kwa ku kong sao mi lo wo shuo kun si de kwa ku kong sao mi lo ku san ya lu ku kwa ku kong sao kun si ni ma ri ngai de pye si le kun si de de ain long ko chan tai kun si de ain ma tu lou ne tu kong sao kun si de mi ta su ri sin ye mwe ti twa da a phi su de kong sao ma kong lo ma hou bu hou de nyin sia ma lo Ami sura gong sao ma gong lu gong lu nyin sia ma lu mi da su ri ma a phi mi mi ba sura gong sao gong ma shi lu sura ri le pyo sia ma lu a da chang sin ye mwe ti da hou chin hou me ma hou chin mo adika phom mong myin na ga do phom mong khan sa ga ya da ga do sa ja min go myo de a yu wa da di gong sao gong go myo de wa da di a phi ya be ko ba lou pi do ma lu lu Ami ya be ku bahaluk biro melulu, piya bahji bahduri ya be ku bahaluk biro melulu. Tahu dia ku ya be ku ku kedin sangsau do melulu. Eda ne be aci ni ku ngejar. Sida iya jili. Pemuno ema ni ku mau nama ni tamihin cunyan cunyan cedat. Eda lalu lepas tu jendu atau so, ni ku mau nama ni cunyan cunyan tau dat. Bahalu tu duro atau lunga ma duro kurang kongsong lulu ya. Kukurang kongsong lukun masyibu surya seitan ni. Kukurang kongsong lukun siwala surya seitan ni. Pala kuah toh. Kongsong kong miore wadah ha. Kukurang kongsong kong lukun masyibu surya seita soji wuyen doare. Seita soji wuyen doare. Seita so surya hulu surya mabuno. Ku jiwa dute aumien buya adwek. Eri seita jia anau se adasi pshet doare. Huniya le kongsong lukun si de. Diniya le kongsong lukun si de. Ainai mah gongsong lu kunci dulu. Yakwa dai mah le gongsong lu kunci dah. Ainai mah gongsong lu kunci dulu. Di lengan mah lebe gongsong lu kunci. Lumuye mah le gongsong lu kunci dulu. Pinyaye mah le gongsong lu kunci dulu. Yingje mu mah le gongsong lu kunci. Kuku le gongsong gonggu miao le. Gongsong gu miao le. Gu miao le gongsong gong la mah gong la le gu mesti. Sejam minggu miao le. Sejam minggu sudah le gu mesti. Itulah mian mereka sah. Kukurang sejam mimpi orang luka pada. Kukurang kongsong kongsi orang luka pada. Kau ini mah kau sejam mian luka pada kau. Yenyo ah yepi bijiwa tu deh orang. Kau ini luka bilu yara. Kukurang ini mah kongsong kongsi orang luka yara. Tapi melu mian tu apa sih ini ka. Lungai luyu ini ka. Kongsong kongsi mian ni ni tu lah. Kau tu udah yau kau kuni masa melu mian mian ni tu itu lah. Tapi kau kuni masa melu mian ni tu kalau kau tu kau kuni nai lola. Pagi hari kau mian lola, doji doji kau mian lola. Nasib kau pih mewah kau mian lola. Apa kau belau mian? Apa mana tu biasa nane tu? Apa kau belau agu? Apa mana tu biasa nane tu? Si dah jalan. Pemau mian lo, kongsong mian le si. Gongsong gonggu miao le si ma mui si jin ku a ku ku bi ro ku ku dai gongsong phi ya me gongsong gong phi ya me ku ku dai sa ja min phi ya me kwe nge ge re ga a di ati le shi la do mi gong pha gong sia ta ma gong ni ne ni ya lo nge ge re ga a de lo ku long gan sai ya ma gongsong a ni ne ni dat la mena ga tami mi de mi gong che chin phi Gongsong ma gong lu sura gong ne ma the ne. Gongsong gong ma shi lu sura gong ne ma the ne. Bhagu thi gong ne ma the ya ma lo. Gongsong miao ra gu gong ne ma the ne. Gu le gongsong lu lu ya de gongsong phi khun si de. Phomo no bodha ba da gu ga gu gu rain gongsong lu ga ma. Gu gu rain gongsong phi ang ju za ma. Era miu ma ma jiwa badu ein jiwa ma lo. Era miu ma ma jiwa yin badu mi da su jiwa ma lo. Mi bari.
ตาหูเลยข้องส่องควินไปซ้ํามาตะมี้กูเลยข้องส่องควินไปซ้ํามาอกูดิอม่าดิญีดิญีม่าดิกูเลยข้องส่องควินไปซ้ํามาตาตะมี้ดิก็เลยมี้บ่าดิกูเลยข้องส่องควินไปซ้ํามาตุเนี่ยเนี่ยตุเนี่ยเนี่ยตุเนี่ยเนี่ยตุซ้วนส่องနိုင်ญาติข้องส่องนี่อะเยชิ้นนี่ชื่อจาดิทุ่งตรงกวยไม่อยากอะเยชิ้นนี่ชื่อจาดิสิทธิ์แท้จีก็กูโกกูญีแม่หลูโกเหมียวนี่ล่ะ เกเมหลูโกเหมียวนี่ล่ะสร้างช่องแม่หลูโกเหมียวนี่ล่ะข้องส่องเหมียวนี่ตะเหมียกูน้อมไล่เบ้กูสิทธิ์แท้กูก็ไม่จี้พัวดอกกูสิทธิ์แท้กูก็ไม่โตดแท้ดอกตะพี้ๆเส้นซาจิพ่อมนุษย์ดูจี้พัวโตดแท้ลาดาข้องส่องก็ไม่ศีลุหมုပ်กูโกกูญีแท้หลูไม่ศีลุหมုပ်ดาใบแม้บรรดาณอดิกตี้ๆชาๆกูด้วยอเยจี้ซงอ่ะกูเว้ย กูก็ได้ข้องส่องผิดพุทําเพชรกูตางวนอยู่เด้ซี้เวกูตางวนอยู่เด้อวุชชอกูตางวนอยู่เด้ไอ้ตันชี้เยลุกูตางวนอยู่เด้ดีอลุกะเลดิอ่ะตี้ๆพั่วๆเลบาลุพ่อมุ่นโนไม่ตั่วบุดีอลุกตะคู่กูลงงานจี้ดาตี้ดาถ้าไอ้มุกฤษะเวถ้าดีอลุกตะคู่กูกูข้องส่องเนียะเนี่ยข้องส่องอเยชินเนี่ยลุเยลาดาเนี่ยอะเหมียข้องส่องเหมี่ยวเด้สิทธิ์ดิไม่ชี้หรอกข้องส่องอเยชินนี่ตะพี้ๆโตๆๆๆล่ะ ข้องส่องไม่ผิดเตยได้ดูฤาก็เลยเว้ยข้องส่องเหมียวอากูได้สิทธิ์ดัจจีเพ้พ่อมุ่งชอกขึ้นได้ลั้นกูเปล่าป่ะข้องส่องไม่ผิดเตยได้ดูฤาก็เลยเว้ยข้องส่องอากูได้สิทธิ์ดัจจีเพ้ดุกูโกได้ข้องส่องผิดชินได้สิทธิ์ดัจจีไม่มวยอ่ะข้องส่องผิดนี่ได้ดูฤาก็เลยกูมีตาสู้มาข้องส่องผิดนี่ได้ดูฤาก็เลยกูตาฤาตะมีฤาก็เลยข้องส่องลุกขึ้นชื่อบาล่ะ กูตะบี้ตะบ้านนี่แหละข้องส่องลุกขึ้นชื่อบาล่ะตู้ไสยาไสยาลงงานลงงานนี่เนี่ยปัดตะพี่รอตู้เนี่ยเนี่ยตู้อดีตข้องส่องลุกขึ้นไปไล่บ่อภีสุดาอโบฤดูเว้ยอบัวฤดูเว้ยอภีสุดาโบฤดูเว้ยอมีสุดาบัวฤดูเว้ยอภีสุดาอโพฤดูเว้ยอมีสุดาอพวาฤดูเว้ยอโบฤดูบัวฤดูตั้วได้ลั้นอโพฤดูอพวาฤดูตั้วได้ลั้นอภีมีรู้เลยไล่จ๋ามา ဒီသားတွေသမီးတွေနောင်လာနောက်သားတွေပဲအဖေဖြစ်ကြမယ်အဖိုးဖြစ်ကြမယ်အဘိုးဖြစ်ကြမယ်အမေဖြစ်ကြမယ်အဖွားဖြစ်ကြမယ်အဘွားဖြစ်ကြမယ်ငယ်ကလေးကဒါသူတို့တွေကိုခေါင်းဆောင်အရေးအချင်းလေးခေါင်းဆောင်ဖြစ်ချင်တဲ့စိတ်ဓာတ်လေးရအောင်လုပ်ပေးခဲ့အလိုလိုနေရင်လို့ဆိုရအောင်ကြောင်းကျဆက်ပြီးတော့ခေါင်းဆောင်ဖြစ်နိုင်တဲ့အရေးချင်းတွေသူတို့ရှာကြဖွေကြစူးစောင်းကြလေ ข้องส่องอี้ชิ้นเล่ชื่อเดข้องส่องเล่ลุกฉินเซ็งเล่ชื่อเดข้องส่องเล่ลุดตัดลายหนองต้าสิเมียเสร็จที่ลั่นจีซาบะลูลุ่มมาไม่ซุบยกดอกบะลูลุ่มมาไม่เป็ดซี้ดอกบะลูลุ่มมาออกดำไม่จ๋าพ่อมุ่งอเมียนเนี่ยพ่อมุ่งมีตาซุเนี่ยพ่อมุ่งอตุ่ยจုံเนี่ยกูบวชผ่องลาเดบวชผ่องจองนี่โหจี้เปียวยิงพ่อมุ่งสัจจะเมียวเด้วาดาพ่อมุ่งมาไม่ชื่อ ข้องส่องก้าวมากูก้าวมาบ่าสุดะกูกูกูอตุ้มไม่จะได้อศีမျိုးมวยได้สิทธิ์ดำမျိုးกูไม่ရှိกูแลข้องส่องขွင့်ผิดขွင့်ရှိတယ်กูแลอุ๊ส่องในเนี่ยมาผิดขွင့်ရှိတယ်อี้จี้ดากูอี้เชิญปี่ส่งเอามวยโบเว้ยข้องส่องอี้เชิญย่าอองกูมวยโบเว้ยข้องส่องอี้เชิญไม่ရှိเว้ยเนี่ยแต่ลงเห็นเนาะทําเมอู้ดองทําเมอู้ไม่เจ๋ยเตยบุแลนี้ซุบตะเถลงมีหลองกู กูมีผู้จองเนี่ยมาข้องส่องจริงทําเมนเฉ็ดตาดิอซอยี้เนี่ยตื่นท่าอะไรอซอยี้ก็จี้ท่าอะไรอซอยี้ก็เลลาท่าอะไรอวุชชอยินเนี่ยตื่นท่าจิ่นท่าเลลาท่าอะไรเนาะข้องส่องก้องอเยชิ้นสิผู้สุราดิข้องส่องจินเซ้สิมาข้องส่องจินเซ้สิผู้สุราดิงากูไดข้องส่องลุกขึ้นสิเดลุตีมางากูไดข้องส่องลุกขึ้นสิเดลุกูอากูกูเดสิทธิ์แท้ป่อผู้อ่ะเลยเว้ ข้องส่องก้าวหน้าซูดาขณะท่าข้องส่องก็เหมี่ยวได้สิทธิ์แท้မျိုးไม่ရှိတော့ဘူးก้าวเนี่ยตัวเนี่ยတွေ့ရင်ก้าวเนี่ยတော့ไล่จิ่นยုံมั้ยไม่ก้าวเนี่ยตัวเนี่ยတွေ့ရင်ด่าช่องยုံมั้ยข้องส่องဆိုတော့จုံอ่ะได้ตะบาวะเว้ยไอ้น่ะจังหมดตูมิได้เมกงก็พ่อมุ่งเยบวะอตุ่ยจုံเนี่ยปัดเสร็จပြီးတော့พ่อมุ่งบวชผ่องจองตะสีตะซ้องมากูกูไดจูซาပြီးတော့ข้องส่องผิดနိုင်ในอเยชิ้นนี่ကိုซีบูข้องส่องผิดขွင့်ရှိ
င်းတလောက်ကလေးကိုယ်ပိုင်ဝင်ချင်းအတိုင်းဝင်းလေးမှာခေါင်းဆောင်လှုပ်လာခဲ့တာအဲ့ဒါကြောင့်မို့ပဲဘဝဖြောင်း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 
ကြီးပွားတိုးတက်လာပါလေစကြမင်းမျော်တဲ့သူများကိုယ့်ကိုကယ်တင်စောင့်ရှောက်အောင်မျော်တာမျိုးလုံးဝစိတ်ထဲမှာမထားတဲ့ဖယားသားတော်အစ်စ်ဖယားအဆုံးမကိုနာယူတဲ့ကိုအားကိုကိုပြီးကိုကိုတိုင်ခေါင်းဆောင်ဖြစ်ကိုကိုတိုင်ယဟန္တာဖြစ်ကိုကိုတိုင်ပစ္စေကဗုဒ္ဓဖြစ်ကိုကိုတိုင်ဖယားဖြစ်ခြင်းဖြစ်ခွင့်ရတာကိုတန်ဖိုးထားပြီးတော့ကြီးပွားတိုးတက်အောင်ဆောင်ရွက်ရင်းနဲ့ဘဝဖြောင့်လာတာကိုအားလုံးသိပြီးတော့ဖြောင့်တဲ့ဖြောင့်အောင်ကြိုးစားနိုင်ပြီးရည်မှန်းတဲ့ပန်းတိုင်ကိုလှမ်းကင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း